ခါလုံးမဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရာများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ໄປຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊ່ວຍຍາດ້ວຍອະກ້າວຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຂະຍະຄົນນີ້ຕາຕະມີອ່າລົງມິງລາວ່າສຍາກໍເບດິນຍະດຍາສຍາທູ້ມຍອງຜິດပါແດ່ດີນີ້ບໍນໍສຍາປ້ອງປະໄປຕົວແມ່ຍະດຍາລີ້ຫະບໍນໍອະທູ້ງວຍວິນຈ້ານໃສ່ແມ່ຍະດຍາລີ້ໂຫສຍາປ້ອງປະໄປຕົວມາຜິດပါແດ່ສາລຸຄົນນະລາໃບມາດໍດໍແມ່ຍາກະ เนาะแกนไนนาดิเล็บไปตาดิขึ้นนี่ပြီးတော့ဗောเนาะငွေမဝင်ဖြစ်နေကြပါတယ်ခုနှစ်ရသားသမီးတော်တော်များများပါဗောเนาะအယောင်းဝဲတွေပါတာထီချဲမပေါက်တာငွေမဝင်တာငွေကြီးခက်ခဲတာမျိုးတွေခုနှစ်လပိုင်းမှာခုနှစ်ရသားသမီးတော်တော်များများကဗောเนาะအစင်မပြေဖြစ်နေကြပါတယ်အဲ့တော့ဆရာကအမြန်ဆုံးဗောเนาะတပတ်အတွင်းမှာပဲအမြန်ဆုံးအစဉ်ပြေစီမဲ့ဗောเนาะအထူးငွေဝင်ကျန်းစီမဲ့ယတရာအတိတ်ကလေးကိုဆရာပြောပြပေးတော့
လို့ပဲခုနှစ်လပိုင်းမှာခုနှစ်ရက်သားသမီးတော်တော်များများပါဘောနော်စီးပွားရေးတွေအလုပ်ကိုင်းနေငွေရေးကြီးတွေအဆင်မပြေဖြစ်နေကြတာတော်တော်များနေကြပါတယ်အဲအားကြောင့်မလို့ဒီတပတ်နှစ်ပတ်အတွင်းမှာပဲပေါ့နော်အမြန်ဆုံးကိုထူးခြားပြီးတော့အမြန်ဆုံးကိုအဆင်ပြေစေမဲ့ပေါ့နော်ငွေဝင်ကျန်းစေမဲ့နော်အထူးငွေဝင်ကျန်းစေမဲ့ရတရားလေးတစ်ခုကိုဆရာပြောပြပေးတော့မှာဖြစ်ပါတယ်နော်ဒီပြီးတော့နောက်တစ်ခုကပေါ့နော်ဒီရတရားလေးကိုမပြောပြခင်မှာဆရာရဲ့ဒီဘေးရင်ထူးမြအောင်ဆိုတဲ့ page ကိုလိုက်မလို့ရသေးရင် like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ရည်ရည်ကိုတွေ့ရမှာဖြစ်ပါတယ်ဆရာနေ့စဉ်တင်ပေးတဲ့ရည်ရည်ကိုဒါတိတိကျကျလေး like လုပ်ပါစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေလာပါလိမ့်မယ်တိတိတတလေးကိုထူးခြားပြီးတော့အဆင်ပြေလာအဆင်ပြေလာပါလိမ့်မယ်ရည်ရည်လေးတွေကိုနေ့စဉ်တင်ပေးပါတယ်နော်နေ့စဉ်တင်ပေးတဲ့ရည်ရည်လေးတွေကိုနေ့စဉ် like လုပ်ဖို့ပဲလိုပါတယ်နော်ကိုယ့်ဘက်ကသာယုံယုံကြည်ကြည်နဲ့ like လုပ်ပါစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြေးတွေနော်အဆင်ပြေလာပါလိမ့်မယ်အခွင့်အလမ်းတစ်တွေလည်းရောက်ရှိလာပါလိမ့်မယ်ဒီနေ့ကတော့ဆရာကပေါ့နော်အထူးငွေဝင်ကျန်းစီမဲ့ရတရားအစ်တစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရတရားကိုဆရာတို့ပေါ့နော်ဒီရတရားကို73ရက်9လ2022မှာပြုလုပ်ရမှာဖြစ်ပါတယ်73ရက်နေ့တရဖဲပြုလုပ်ရမှာဖြစ်ပါတယ်73ရက်နေ့မနက်9နာရီကနေပြီးတော့မနက်7နာရီခွဲအတွင်းကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကိုကတစ်ခွက်ကော်ဖီတစ်ခွက်ကတ်လူပါတော့ကိုကတစ်ခွက်ကော်ဖီတစ်ခွက်ကတ်လူပါကတ်လူပြီးပြီဆိုတာနဲ့ပေါ့နော်စီမီပေါ့နော်စီမီဖျောင်းနိုင်ရဖြူရောင်စီမီဖျောင်းနိုင်ရဖြူရောင်နှစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်လိုက်ပါပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ဒီရတရားပြုလုပ်လို့ပြီးပါပြီပြုလုပ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့ဆုတောင်းရမှာ73ရက်နေ့မှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစေတနာတရားတရားများစွာဖြစ်ပေါ့နော်ကော်ဖီကိုကကတ်လူပူဇော်ပါတယ်ကတ်လူပူဇော်ပါတော့စေတနာတရားတရားများကြောင့်ပေါ့နော်တပည့်တော်ဒီ73ရက်နေ့မှာစပြီးငွေဝင်ကျန်းပါသေးစီးပွားရေးတွေလောက်ကနေအဆင်ပြေပါသေးဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီเนาะဆရာတို့တန်မုတ်တွေကာလာပေါ့เนาะတန်မုတ်တွေကာလာကိုလည်း73កောက်ရွတ်ပေးပါเนาะဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့ပေါ့เนาะတန်မုတ်တွေကာလာကိုလည်း73កောက်ရွတ်ပေးပါရွတ်ပြီးပြီဆိုတာနဲ့ပေါ့เนาะခုနပြောလို့ဆရာပြောလို့ဆူတောင်းလိုက်ပါဆူတောင်းပြီးပြီဆိုတာနဲ့ဒီတပတ်အတွင်းမှာပဲပေါ့เนาะမိမိရဲ့အလုပ်ကိုင်းနေငွေရေးကြေးတွေအဆင်ပြေလာလိမ့်မယ်အရောင်းအဝယ်တွေကောင်းလာလိမ့်မယ်နော်ငွေရေးကြေးတွေအခက်အခဲဖြစ်နေတဲ့လူတွေလည်းအဆင်ပြေလာပါလိမ့်မယ်နော်ဆရာတို့ထီချဲပေါက်ချင်တဲ့လူတွေလည်းဒီရတရားကိုတည်တည်ချာချာလေးလိုက်လို့ပါ 2D 3D ပေါက်ချင်တဲ့လူတွေအရောင်းဝယ်ကောင်းချင်တဲ့လူတွေကုသိုလ်များများရချင်တဲ့လူတွေဒီရတရားကိုတည်တည်ချာချာလေးလိုက်လို့ပါနော်တပတ်အတွင်းမှာပဲကိုထူးခြားစွာငွေဝင်ကျန်းလာပါလိမ့်မယ်လို့ဆရာအာမခံပါတယ်နောက်တစ်ခုကပေါ့နော်ဆရာတို့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါပြီးတော့မိမိရဲ့တငယ်ချင်းမိတ်ဆွေဆွေမျိုးတွေကိုလည်းမျှဝေပေးပါရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားကိုပြုလုပ်ပါပြီးတော့ဆရာစီမှာပေါ့နော်ခုနလပိုင်းအတွက်ငွေဝင်ကျန်းစီမဲ့ရတရားလေးလာအပ်လို့ရပါပြီငွေဝင်ကျန်းစီမဲ့အဆောင်တွေလည်းလာဝယ်လို့ရပါပြီနော်ငွေဝင်ကျန်းစီရဲ့ရတရားအပ်တဲ့လူတွေအကုန်လုံးကိုဆရာကငွေဝင်စီရဲ့အာမခံပါတယ်အာမခံပြီးတော့ရတရားပြုလုပ်ပေးတာဖြစ်ပါတယ်ဆရာအကောင့်အတူတွေ page အတူတွေရှိပါတယ်အဲဒါကြောင့်မလို့ဆရာနဲ့ဒိုင်းရိုက်ဆက်သွယ်ခြင်းနဲ့ဆရာစီမှာရတရားအပ်ခြင်းနဲ့ဆိုရင်ဆရာရဲ့ဒီ messenger ချက်ပေါက်မှာပဲဆရာနဲ့လာပြောပေးပါနော်ဆရာကြီးမှာရေဒီယာအပ်တဲ့လူတွေအကုန်လုံးကိုငွေဝင်စီရင်အာမခံနဲ့ပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ရေဒီယာအချင်းသူများမက်ဆေ့ချာချက်ပေါက်မှာဆရာနဲ့ဒိုင်းရိုက်ဆက်သွယ်လို့ရပါတယ်နော်ဆရာတို့73ရက်နေ့အတွက်ပေါ့နော်ရှောင်းရမာလေးကိုပြောပြပါမယ်73ရက်နေ့မှာဆရာတို့အမဲသားမစားပါနဲ့အမဲသားကိုရှောင်းမှာ
73 ရက်နေ့အတွက်အကျိုးပေးကဏ္ဍလေးပြောပေးပါမယ်73ရက်နေ့အတွက်အကျိုးပေး 2D 3D ထိုးရဲ့လူတွေအတွက်73ရက်နေ့အတွက်အကျိုးပေးကဏ္ဍလေးကတော့2 4 6 8 3ညဖြစ်ပါတယ်2ရက်4ရက်6ရက်8ရက်3ညဖြစ်ပါတယ်ဒီကဏ္ဍ၅လုံးကိုခွေပြီးတော့လဲထိုးလို့ရပါတယ်ဒါမှမဟုတ်ကိုကြိုက်တဲ့ကဏ္ဍတစ်လုံးကိုရွေးပြီးတော့ပတ်ပြီးထိုးလို့ရပါတယ်ကိုညာရှိသလိုအသုံးချလို့ရပါတယ်နော်ဆရာတို့ဒီ73ရက်နေ့မှာပေါ့နော်ကော်ဖီကွေကာကိုကတ်လူကြတဲ့ခொနီရဲ့သားသမီးအားလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တကိုးတော်ကြောင့်ရောဆရာရဲ့နော်ပိတာတက်ကြောင်ရောပေါ့နော်အထူးငွေဝင်ကျန်းစီတဲ့ရတရားဆိုတဲ့အတိုင်းတပတ်အတွင်းမှာပဲငွေဝင်ကျန်းပါစေထီချဲပေါက်ပါစေစီးပွားရေးလောက်ကိုင်းနေအဆင်ပြေကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်on yourself.